ဒီတဲ့ပုံစုံမလာရင်ဒီကိုချင်းကိုတောက်ထားလိုက်တော့ဒီကိုချင်းဟာအေးအေးမိဝေဒနာအလုံးကိုပိန်းကြရွက်ပေါ်ရေးမတင်သလိုပျောက်ကင်းစေပါလေ ဝါကောင်လဟာဝါရင်းကာလရဲ့အလဲဘဟုကာလဝါလေကာလဖြစ်ပါတယ်ခေါင်းဆိုတာအထက်အလဲဘဟုအတွင်းဆိုတဲ့အဓိပ္ပာယ်ရတာကြောင့်လဲဝါကောင်းဆိုတာဝါလေကာလလို့ညွှန်းဆိုနိုင်ပါတယ်ကျောက်စာရီမှာတော့ဝါကောင်းလကိုနန်းကားလို့ဖော်ညွှန်းကြပြီးနန်းဆိုတာအချိန်ကာလကာဆိုတာလေလုပ်ငန်းဒါကြောင့်နန်းကားဟာလေလုပ်ချိန်ကာလလို့ခေါ်ဆိုကြပါတယ်ထသည်ကြွေချိန်ရေကြီးချိန်ဆိုတဲ့ဝါကောင်းလဟာအထက်အညာတစ်ခွင်မိုးခေါင်ပြတ်ပြီးမဲ့မြန်မာတိုင်းနိုင်ငံလုံးအနေနဲ့ဆိုရင်တော့မိုးတွေသေးသေးမဲမဲရွာသွန်းဖြိုးတဲ့ကာလဖြစ်ပါတယ်ဝါကောင်လပြောင်းထဏောင်းကြောင်ချက်စူရစ်ပွင့်ကမိုးမရွာရွာပါတော့လဲမိုးမစဲလို့ဆိုနိုင်တဲ့ဝါကောင်လဟာဖြင့်ကောင်းငင်မှာဂျိုလနက်ခတ်တွေအနေထားပြောင်းပြီးလေတိုက်မိုးရွာတာကြောင့်လေသမားတွေအာကိုအားထားပြုတ်ရတဲ့ရာသီလည်းဖြစ်ပါတယ်ကျဲလွဲဖြောက်စိတ်ကန်ဆင်းဆိုတဲ့မိုးနဲ့ပတ်သက်တဲ့အခေါ်အဝေါ်တွေဟာမြန်မာလေသမားတွေရဲ့အချိန်နဲ့အလိုက်သက်မှတ်ညှိုးဆိုရတဲ့ကာလလည်းဖြစ်ပါတယ်ခတ္တာဘန်းတို့ငွားငွားဆွန့်ဆွန့်ပွင့်ဖူးကြတဲ့တင်ရသည်ဟာတရဝန်းလို့ခေါ်တဲ့ဒနာသိတိနက်ခတ်နဲ့ရှင်ပြီးဗျိုင်းတာယာထွန်းပါတဲ့လနေရာရှိပြီးညရာတူတဲ့ကာလလည်းဖြစ်ပါတယ်စစ်စလီငယ်ပြားပြီးရေကျက်မောက်တင်ငှက်တို့လေခွက်တစ်ခုရိုးကြရှူကလူလိုပဲကျင်းလို့စာဆိုဦးကြီးကဝါကောင်လမိုးပြောစစ်စလီငှက်တို့တဘာဝကိုဖော်ကျူးခဲ့ပါတယ်ကြီးကန်းတိုက်ဟောင်းတွေကိုမိမိတို့အတိုက်ဖြစ်အသုံးပြုပြီးဥဥကြတားပေါက်ကြတဲ့စစ်စလီငှက်တို့တဘာဝဟာဝါကောင်လရဲ့ထူးခြားချက်လည်းဖြစ်ပါတယ်ဝါတွင်ကာလရေဖောင်ပောင်ရွာသွန်းဖြိုးတဲ့ဝါကောင်လဟာဖြင့်မြမတို့အတွက်12လရာသီပွဲတော်တွေနဲ့ထူးခြားထင်ရှားတဲ့အထိတ်မှတ်ပွဲတော်တွေရှိတဲ့အခါသမယလည်းဖြစ်ပါတယ်ဝါကောင်လဟာရှေးမြမမင်းများလက်ထက်ကစလို့စည်ရည်တံမဲပွဲတောင်ပြုံးနှစ်ပွဲရတနာကူပွဲတို့ကိုချိန်ချိန်သေးကျင်းပါလိရှိကြပါတယ်။ဒါအပြင်ကရင်ရိုးရာချီပွဲပွဲကိုလည်းစီကားစွာပြုလုပ်လိရှိကြပါတယ်။ရှေးမြမမင်းများလက်ထက်ကဝါကောင်လရာသီပွဲတော်ဖြစ်စည်ရည်တံပွဲသဘင်ကိုစင်ရင်ကျင်းပါလိရှိပါတယ်။စည်ရည်တံမဲဆွန်းလူကိုရာသီပွဲတော်အဖြစ်ဝါကောင်လမှာအခမ်းအနားနဲ့စင်ရင်ကျင်းပါလိရှိပါတယ်။ပကံခိကစတင်ပြီးစည်ရည်တံမဲလူကိုကနဥ်မှာတော့ဝါကတ်တော်မူကြတဲ့တန်ဃာတော်ရဲ့ဘွဲအမိတွေကိုစင်ရင်ကောက်ယူပြီးမဲတံပေါ်မှာဘွဲနာမည်တွေကိုရေးသားကဝါကြီးတော်စတဲ့ထဲ့စရာတစ်ခုခုနဲ့ထိုးဆိုင်ထားရပြီးပရိသတ်ဆုံတဲ့အခါတကားတကားမအမိတွေကိုအစင်လိုက်ခေါ်ကမဲကိုနှိုက်ယူစေပါတယ်။မိမိတို့နှိုက်ယူလိုက်တဲ့မဲတံပေါ်ကဘွဲရှင်ကိုယ်တော်ကိုနေအိမ်တွေမှာဆွန့်ကပ်လှူကြသလိုဆွန့်အုပ်တွေပို့ပြီးလဲလှူဒန်းကြပါတယ်။ပုဂ္ဂိုလ်ဆွေမထားပဲမဲကြရာတန်ဃာတော်ကိုဆွန့်ကပ်လှူဒန်းကြရတာဖြစ်ပါတယ်။ဆေးရည်တံမဲပွဲလူဟာမြတ်စွာဘုရားရှင်လက်ထက်ကရာဇဂိုပြီးမှအစာငတ်မို့ခေါင်းပါတဲ့ဒုဗိတ်ခန္ဓရကစိုက်နေခြင်းဝေလူဝန်ကျောင်းတိုက်ကယဟန်တန်ဃာတော်မြတ်တွေကိုတက္ကရာကမတွေကစွန့်လူရန်မှုမတက်နိုင်ကြတာမို့ဆေးရံမဲချပြီးစွန့်နိုင်သလောက်လှူရန်နိုင်စေဖို့မြတ်စွာဘုရားရှင်ကစွန့်လူခုနှမျိုးကိုလှူရန်နိုင်စေဖို့ခွင့်ပြုတော်မူရာကတာလကဘတ်ဆေးရံမဲချကလှူရန်ရသောစွန့်ဆိုပြီးပေါ်ပေါက်လာတာဖြစ်ပါတယ်ဆေးရံမဲစွန့်လူကိုဘယ်ကာလမှလှူရန်ရမယ်လို့သတ်မှတ်ထားတာမရှိတာကြောင့်ရှေးမြမဘုရင်တို့ဟာဝါကောင်လအတွင်းယဟန်တန်ဃာတို့တဇူတယုံနဲ့ကျောင်းသင်ငန်းတွေမှာသတင်းသုံးနေတဲ့ကာလဖြစ်လို့စွန့်ခတ်ခဲဖြစ်တတ်တာကြောင့်ဝါကောင်လမှာစည်ရည်တံမဲပွဲကိုကျင်းပခဲ့ပုံရတယ်လို့ယူဆနိုင်ပါတယ်။နောက်ပိုင်းမှာတော့စွန့်အပြင်ပြည့်ခရ၈ပါးနဲ့အတူပစ္စည်း၄ပါးတို့ကိုပါပရိသေပင်တီးပြီးစည်ရည်တံမဲချကလှူဒန်းလာကြပါတယ်။ဒီကနေ့ခေတ်မှာတော့စည်ရည်တံမဲပွဲဟာတိမ်မြုပ်ပျောက်ွယ်လူနီးပါးရှိနေပေမဲ့ယဟန်တန်ဃာတော်တွေအတွက်ဆေးရံမဲလှူကတော့ဆက်လက်လှုပ်ဆောင်နေမြဲဖြစ်ပါတယ်
ဝါကောင်လာရောက်ပြီးဆိုတာနဲ့အထက်မြမပြီးမရေယာမြို့ကတောင်ပြုံးရွာလေးစီလူသိမ်းမောင်းများစွာတက်ရောက်ပြီးပူဇော်ပတ်တာတဲ့ရိုးရနှစ်ပွဲတော်ကြီးကိုជីကြီးကျဲကျဲခန်းခန်းနာနာဆင်းရင်ကျင်းပါလေရှိပါတယ်ရှေးကထိမ့်မဲ့ညီနောင်နှစ်ကိုရင်ညွတ်တောင်းတဲ့တက်စမြင်းနဲ့လေပွဲများစွာမြစ်အေရာဝဲကျွန်ညာတန်ကျူပြိုင်ကြမြူးသည်လို့ဦးအောင်ကြီးက ဝါကောင်လာဇန်ရှိရက်ကနေဝါကောင်လာပြည်နေ့အထိကျင်းပတဲ့တောင်ပြုံးပွဲဟာပကံခေအနော်ရထာမင်းလက်ထက်ကပုပ်ပားရွာကမေဝနနဲ့တန်းဆက်သမားဗြဒ္ဓရုရဲ့ရင်သွေးတွေဖြစ်ကြတဲ့ချွေဖြင်းညီနောင်တို့တောင်ပြုံးအရက်မှာဇေဒီတစုတေးရမလှုပ်အားပေးဖို့ပြက်ကွက်လို့နတ်စင်းဖြစ်သွားတာကြောင့်တောင်ပြုံးအရက်ကိုဘီညီနောင်နှစ်ပါးကိုအပိုင်စားစေခဲ့ပါတယ်။မင်းကြီးမလေးနှစ်ပါးကိုပူဇော်ပတ်တဲ့ရိုး
वागाउ लाजन सेये पुए उखरो पुए मारो टाउंजो ननानजी मा नऔ अमचो तोजाउ मीबिया रे भाउजो अमत रे सोंनी तैयाव बी गरो वे गु चिनबा जा बारे वागाउ लाजन सेतेये मे नबा छोई रो तोंने अखाना गा रो टाउंजो पुए ये सीगा जों मे फिप बारे တနိုင်ငံလုံးကနဂရော်တွေနဲ့ရိုးရာတက်ဆိုင်သူတွေဂရီကဝတ်ရှိလို့လာကြသူတွေအပျော်လာကြသူတွေနဲ့စီကားနေတဲ့တောင်ပြုံးဟာချိုးရီတော်တုံးအခမ်းအနားကြီးပြီးတာနဲ့နန်းတပ်ပွဲရုံထိုးထိန်ခုတ်ရွှေပုံစင်စတဲ့အခမ်းအနားအသီးသီးကိုပွဲတော်ပြီးဆုံးချိန်အထိကျင်းပကြပါတယ်ဘုံပါတောင်မြတ်တောက်ကလတ်မှာမပြတ်ပြော ပိုင်ရစာသာနပါရဲ့မိခင်အနွေညွမြမဲချောင်းလာပါတယ်မေဝနာကိုမေရောဗျာမေဖယားတောင်ပြုံးပွဲတော်ပြီးပြီဆိုတာနဲ့ဘာကောင်လာွယ်နေအထိကျင်းပါတာကတော့ရတနာကူပွဲဖြစ်ပါတယ်ပတာတင်ချီပွဲတော်စီရွေးမင်းဖိတ်ပါသည် ဒီပွဲတော်ဟာအမရပူရနယ်ကအောင်ချမ်းသာဖရာအနီကျင်းပါတာဖြစ်ပြီးရွှေပြင်းညီနောင်ရဲ့မေရောမေဝနာပုတ်ပါတောင်စီပြန်ကြွတဲ့လမ်းမှာမင်းညီနောင်ကအတူလိုက်ပို့ပြီးခရီးတစ်ထောက်စခန်းချနားတဲ့အရက်ဖြစ်ပါတယ်။စောင့်ရှောက်ရန်ကြွလုံးဝဲပါ။ဒါနပါရဲ့မိခင်အနွေညွမြနေချောင်းလာပါတဲ့ပုတ်ပါတောင်မျိုး ရတနာကူပွဲဟာမူလကဖျားပွဲဖြစ်ပြီးခင်ဝခင်မင်းကြီးစွာစောကဲလက်ထက်မှာစတင်ကျင်းပခဲ့တာဖြစ်ပါတယ်။ဘာကြီးတော်မင်းလက်ထက်အမရပူရနန်းတော်မိသင်ငယ်လို့စိတ်နှလုံးမပျော်ပါဖဲရှိနေချိန်မင်းမိဖုရားဦးဆောင်ပြီးရတနာကူနတ်ပွဲအဖြစ်ဖန်တီးခဲ့ရာကအခုချိန်မှာတော့နတ်ပွဲအဖြစ်စီကားခဲ့တာဖြစ်ပါတယ်။ Thank you.
कहीं लुम्यूरो ये यो या ची भी वो बुए गो ने सें वागाऊं ला भी नहीं रहें चंपा जा वारे वागाऊं ला हाँ वहीं म्यूरे ला लो कहीं यो या ढले या तम था भी तने डाका ला अड़े वहीं बियाने मुशी गए ची भी वो मिंगला ने ले ब्यापियां खोरे ढले ने लूजी मी बारे का लगा वो मा ची भी ले रे ने ची भी जा रा पी बारे ले ब्या खोरे ची भी वो मिंगला सांजे ची भी वो नायर खुमा ते सोंदू ना ले ब्या पा मतो आउं लो यारे ची भी वो ने नाम जैम छिटे खा ले ब्या खो यारे ची भी वो ये लो ले म्यू शी वारे वागां ला मा काउते मा पो दे जे सहाउं ने कौने खा ये खा प्या ला भी अप्या ना ठू ब्यो दलो ये जी ये शामू रे म्या रा जाओ मोले काला अड्वें ची भी वो मिंगला गो डजू डवे रे लो जा रा प्या पारे मगां सो यारे ब्यों मुई रे काला लो तह मा भी कें लू म्यो रे हा वागां ला याउते खा मिदाजु वें रे सुवे गा अने ये रे कें आउं ची भी फे जा रा प्या पारे ची भी वो मिंगला मा थमें जो काउन्यन दो मा ब्यो दी जान ये पाने ची भी रे गो सगोबो मा थमें खुरे याँ माने दू थाया बारे दी में खुने म्यो थे थारे सगोबो याँ माने खाओ भी ले प्या सुजी रे अनी ने यो फे तरे से सुटां मुरे प्यू लो जा बारे लम्मा ची फे पे लाइटे ची भी गो तौया गाने तरेंद बैठी डाइन वसें थाया ले शी बारे दी लो ची भी फे लाएं सीवा ये लुमु ये ने चमा ये रे टोटे असें भी लारे लोले यों ची यूसा जा बारे वागांला ने पद भी साजो फोटो रो उमिंगा ठा आका भोंजोंगा टाउटों लो ठेंगवा तरवों श्वेजे में लेने चेंखा लेनिंगे ला तेंयादी मो शुरंगे बेन्यागा पंखटा वो मंचने तेंप्यां लाइन लो वागांला तप्या मा पैसू ठावारे वागांला मारो खटा बने दू पावे तो पंद्रह मिनट दे ठनाऊं चांजे सूर्य डूले पुंजा बारे म्यामारो तो तो वागां हा टेमेन्यू सेनेरे मोगला अट्वें सहीरा में बोए बजेंखां बोए टंबियों बोए शरणागु बोए रेपिं यो याची भी बोए बोए रिने सीजीगा का ताई ताई में म्याई शीने बारो रे ठीक है बोसो मनाएं ठीक हो जाएगा ताऊ ठाले जो ठीक हो जाएगा एएमई विदना आलों को पेंच आयु बो ये में टेंडर लो क्या कहने से बारे ठीक हो जाएगा ताऊ